အားလုံးပဲမင်္ဂလာပါ My TV မြန်မာမှပြန်လည်ကြိုဆိုပါတယ်ကျွန်တော်ဒီနေ့တော့စိတ်ယုံထဲမှာရှိတဲ့ကကထုတ်ပေါ့ကကထုတ်ရဲ့မူရစီဝအရှုပ်တော့ပုံမနော်တကြကြီးစီကောင်မလေးတွေနဲ့ဘုချုပ်သားသမီးတွေနဲ့ဖြစ်ပျက်ခဲ့တဲ့မူရစီဝအရှုပ်တော့ပုံလို့ကျွန်တော်နည်းနည်းပြောသွားဖို့ရှိပါတယ်ဒီကကထုတ်ဆိုတာကကျွန်တော်ကာဝေးပစ္စည်းထုတ်လို့ရေးတက်ဖွဲ့အရာရှိချုပ်ယုံလို့ခေါ်တယ်သူကကကထုတ်ရဲ့အရှိကောက်ကပေါ့နော်အဲ့ဒီမှာဒုတိယဘုချုပ်ကြီးအုပ်ချုပ်တာပေါ့ဒုတိယဘုချုပ်ကြီးသူ့နာမည်ကံမြင့်သားကံမြင့်သားပေါ့အဖြစ်စဉ်ကဘယ်လိုဖြစ်တာလဲဆိုတော့ဒီဘိုးချုပ်သားသမီးတွေနဲ့အဲတက်ကြကြီးဆေးမစုစုပေါင်း12ယောက်ပေါ့12ယောက်အဒီမိုးရေးဆေးဝါသုံးဆွဲတဲ့ဖြစ်စဉ်ပေါ့နော်သုံးဆွဲပြီးတော့မှဒါပျော်ပါးခဲ့တဲ့ဖြစ်စဉ်တစ်ခုဖြစ်ခဲ့တာပေါ့အဲ့ဒီဖြစ်စဉ်မှာသူတို့သုံးဆွဲခဲ့တဲ့မိုးရေးဆေးဝါက K နဲ့ Ice ပေါ့အဲ K ဆိုတာကအကယ်ဒမီပေါ့အကယ်ဒမီဆေးဝါတစ်မျိုးပေါ့သူကကျွန်တော်တို့အမှန်ထိုးရတဲ့ဆေးပေါ့နော်ဟိုမော်ဖိန်းတို့ဟာလို့အစားပေါ့နော်သူပေးတဲ့ဆေးမျိုးငြိမ်နေပေါ့နော်အဲ့ကောင်ထိုးတိုင်းငြိမ်နေဒါပေမဲ့သူတို့ကဒီမွေးဆေးဝါးသမားတွေကဘာလုပ်လဲဆိုအဲ့ဆေးကိုရှူကြတာပေါ့ရှူကြတာအဲ့လိုမျိုးဆေးဝါးပေါ့အဲ့လိုမျိုးဆေးဝါးရယ်နောက်ပြီးတော့ကျွန်တော်တို့ Ice ပေါ့ Ice ကတော့ကျွန်တော်သိမှာပါလူတိုင်းသိမှာပေါ့အဲ့တော့ဒီနှစ်မျိုးကိုရောသုံးတာပေါ့နော် K ကငြိမ်နေ Ice ကကြွတယ်အဲ့နှစ်ခုရောသုံးလိုက်တော့အလဲမှာဒါအဲ့လိုအလဲမှာပေါ့နော်ကောင်းနေပေါ့နော်အဲ့တော့အဲ့အရာတွေသုံးတာကိုသုံးပြီးတော့မှဒီပျော်ပါးနေတာကိုလက်ကူးလက်ကျက်ဒါဖန်ဆီးရမိခဲ့တယ်ဆိုတဲ့သတင်းတကူတက်လာတယ်ပေါ့နော်အဲ့ဒီဖြစ်စဉ်ကအခု February လဆိုင်ပိုင်းမှာပဲဒါဖြစ်ပျက်ခဲ့တာနောက်ဆက်တွဲလဲဒါဖန်ဆီးမှုတွေအဲစစ်ဆေးမှုတွေအများကြီးရှိခဲ့လို့ကြားရတယ်ပေါ့နော်အဲ့တော့ဒီကောင်ကြီးရဲ့လုပ်ပုံကိုကျွန်တော်နည်းပြောပြမယ်ဒီကောင်ကြီးကဒီမွေးဆေးဝါးတွေကိုယူတယ်ယူပြီးလို့ရှိရင်ဒီ main ကလေးတွေရဲ့ဒီအပြိုးဆောင်တွေမှာထားတယ်ထားပြီးသူတို့သုံးရင်ဒီကောင်မလေးတွေနဲ့ပျော်ပါးပြီးသုံးတယ်ပေါ့နော်အဒါမျိုးတွေကအရင်ကလေးကရှိတယ်ဒါအခုမှပေါ်တာပေါ့နော်အဲသူတို့ထုတ်ပြန်ချက်ထဲမှာတော့ဒီမိုးရေးဆေးဝါးကိုဒါဥဆောင်ပြီးသုံးဆွဲတာကတော့အဲជីជីလင်းထိုက်ပေါ့ជីជីလင်းထိုက်ဖြစ်တယ်တဲ့ဒီဆေးမတွေနဲ့ဒီဘိုလ်ချုပ်တွေကဒီမိုးရေးဆေးဝါးသုံးစားပြီးသုံးဆွဲပြီးပေါ့ပျော်ပွားခဲ့တဲ့ကိစ္စကိုဒါမိကိုကြွက်လျှောက်ပေါ့သူတို့ဖော်ထုတ်သိရှိရတယ်တဲ့အဲ့တော့အဲဒီနေရာမှာဘိုလ်ချုပ်သားသမီးဆိုတာတော့ဘသူတွေရဲ့ဘသူတွေဆိုဘသူတွေဆိုတာကတော့ပေါ်မပြသွားဘူးတရေမထွက်လာဘူးအဲ့တော့အောက်ခြေကစစ်တီဖြစ်တဲ့နော်ဒီជីជីလင်းကတော့နာမည်ထွက်သွားတာပေါ့နော်အဲ့တော့ဘာလို့ဘယ်လိုပဲဖြစ်ဖြစ်တစ်ခုခုတက်မှာပြဿနာဖြစ်လာပြီးအကြီးနဲ့အကြီးသားသမီးတွေအကြီးတွေနဲ့ပြဿနာဖြစ်လာပြီးဆိုအောက်ခြေကတော့ခံရတာထုံးစံပဲဒါဘယ်လိုပဲဖြစ်ဖြစ်ဒါကជីជីလင်းထိုက်ကနာမည်ပြတ်သွားပြီပေါ့နော်အဲဒီဘိုလ်ချုပ်သားသမီးတွေနဲ့ပျော်ပါတယ်မွေးဆေးဝါးသုံးဆွဲတယ်ဆိုတော့နာမည်ကတော့ပြတ်သွားပြီဒါသူ့ချနှင်းသွားတာပဲစစ်တပ်မှာဒီမွေးဆေးဝါးသုံးဆွဲတာတွေဒီမွေးဆေးဝါးဖန်ဆင်းမှုတွေကစရုံနဲ့မှာခဏခဏဖြစ်တယ်အဓိကလုံးနေတဲ့အဖွဲ့တွေကဒီလူကြီးပိုင်းတွေကလူတွေရဲ့နောက်အရာရှိပိုင်းတွေဒါတွေပဲလှုပ်တာအောက်ခြေကမလှုပ်နိုင်ဘူးဒီကိစ္စတွေကအဲ့တော့ကျွန်တော်တို့သိရသလောက်ဆိုလို့ရှိရင်ဒီစာဖတ်ရှိမယ်နောက်တစ်ခါဟိုမူရည်အထူးပေါ့နော်မူရည်အထူးရှိမယ်နောက်အဓိကဒီလိုမူရည်ဆေးဝါးပြဿနာတွေထဲမှာအများအားအဓိကပါဝင်နေတဲ့တထိန်ဒီတထိန်นี่သူတို့ကိုယ်တိုင်ကဒီမူရည်ဆေးဝါးရောင်းဝယ်မှုမှာကြဲကြဲပြန့်ပြန့်ပါဝင်နေတာကျွန်တော်တို့သိရှိရတယ်ပေါ့နော်အဖြစ်လိုက်လို့ရှိရင်လည်းဟာတထိန်ကမိတယ်တထိန်ကမိတယ်ဒါမျိုးတွေခဏခဏကြားရတယ်ပေါ့နော်နောက်ပြီးတော့ဒီလူကြီးသားသမီးတွေထဲမှာဆိုလို့ရှိရင်ဒီခုကျွန်တော်တို့ဒီနှစ် February လဇန်ပိုင်းထဲမှာပဲဒီဘိုချုပ်ကျော်စွာလင်းရဲ့တားပေါ့ဘိုချုပ်ကျော်စွာလင်းတားနဲ့အဲဘိုချုပ်ကျော်စွာလင်းသူတိုင်းမှုဘဝတုန်းကခေါ်လာခဲ့တဲ့ driver ရှိတယ်သူတို့နှစ်ယောက်ပေါ့သူတို့နှစ်ယောက်ကို gate တဲ့မှာမိတာမိတော့နောက်ဆုံးဘလို့ဖြစ်လဲဆိုတော့ကျော်စွာလင်းတားတော့ဗျာတကယ်ဟုတ်တယ်မလားစစ်ထောက်ချုပ်ရဲ့တားပဲဗျအဲ့တော့ဖုံးဖုံးဖိနဲ့သူကတော့ပြဿနာမရှိဘူးဒါပေမဲ့ခက်ပြဿနာရှိတာကအဲ့ driver အဲ့ driver ကသူ့ဘုံပုံချလိုက်တာပေါ့နော်အဲသူကနောက်ဆုံးသူအဖမ်းခံရတော့မယ့်အနေအထားရှိလာတဲ့အခါမှာသူထွက်ပြေးသွားတယ်ထွက်ပြေးသွားတာလားပျောက်သွားတယ်ပေါ့နော်ဘလို့ဖြစ်သွားလဲကျွန်တော်တို့လည်းဒါနောက်ပိုင်းကိစ္စတွေမသိတော့ဘူးပေါ့နော်ဒါအခုတခါလဲဒါကားထုတ်ရုံအတွက်မှာဒီတကြည်ကြီးဆေးမတွေနဲ့ဘိုချုပ်သားတွေလားမွေးဆေးဝါးအတူချတဲ့ကိစ္စထပ်ဖြစ်လာတယ်ပေါ့နော်နောက်ပြီးတော့ဒီဘိုချုပ်သားတွေကသူတို့ကဒီစိတ်ယုံမှာရှိတဲ့ဒီဝန်ထမ်းဆေးမတွေကိုသူတို့အလိုရှိတိုင်းပျော်ပါနေတဲ့အနေအထားကအခုနောက်ပိုင်းမှာပိုဖြစ်လာတယ်။အရင်တုန်းကတော့ဗျာဒီစည်ရီးမလေးတွေကဂျီသူရီးတို့ဘာလို့လောက်နေပဲဒါစခန်းသွားတဲ့အနေအထားတွေရှိတယ်။ကျွန်တော်ကြားသိရတယ်ပေါ့နော်။ပြောရရင်ဟိုဂျီသူရီးတွေရဲ့အမီးလေးပေါ့နော်
Now, below the sea, Mari, Pumaria, General Yashi G. Amy, Yashi G. Amy, Mari, Sunday to Nini, don't pay a solution, Tamincha Dalu, Tanshin, don't pay a lulu, and my mamma see it. No, Tana Jimurio, my mamma see it, Tana Jimurio, in Tuaruma, Tamuri, don't be a she. Now, Daddy, you are losing. Pelubiomle, Lingjong Dura, you know, Lingjong Dura. General. PDF ที่ตอนนี้ฝ่ายหัวตัวจะมีอะไรพี่ยอดอะไรสิตอนนี้ผมตอนนี้พี่เดียร์มวยเนี่ยเล่นจงจิ้วแข่งเลยสุดท้ายมาก็จะเล่นจงจิ้วเนี่ยอะไรมาไหมตอนนี้โอ้พี่ดูจะจ้างมาบ้างเนาะเสร็จแต่เช้ามาไปบูมานี่ปลุกเช็ดเดือดเอาไปเที่ยวที่สิบปลุกเช็ดเดือดเอาฟิวฟายนี่ได้แล้วบ้างแล้วปลุกเช็ดเลยส่วนที่ก่อนนี้ก็ที่คลีนี่กูมุ้ยเสียวจุ้ยบีโร่ท่าเล่นจงจิ้วแล้วตะคุบเลย เล่นจงจิ้วเลยเจ้ามูดาที่คนนี้จิ้วลงมาแล้วนอกจากบ้านเราเปลี่ยวอะไรสุดไอ้หนูเปลี่ยวว่าบุตรตัวกูเลยที่ปุจจุตาลูกาที่สี่มาเลยตัวเดียวกูตัวจะงาดึงตีเลยลูกฉันรู้ตีอ่ะเจ้างาดึงตีเลยวะนะแต่เมื่อคู่กันมุ้ยเสียวตรงสี่ปลุกเวทเดียวบ้าเดียวบ้าปลุกเวทมีมีปุจจุตาจะมีดีสุดอ่ะยิงกันเลยก็เส้นอาชีพดีด้วยเลยตัวเราเชื่อว่าเราเนาะไอ้มาจีจีเล่นไทยก็เราที่ เอาไว้ที่สีทั่วโลกแต่เองอาจจะมองปีก็ได้กูช่วยเปลี่ยนบ้านเลยว่าถ้าเราดีทั่วมาเลยที่จริงอยากสีเนี่ยคุณอาจจะน่าเปลี่ยนตัวเลยสั่นแล้วเนี่ยอยากสีเลยเพราะฉะนั้นสีมาสักตัวเราคุณเป๋มาอยู่ในมาเจ้าเป๋มาเลยตัวเราไม่เอาแต่เจ้าตัวมีเนี่ยที่เราสั่งมาเว้ยสีนี้เลยเราเตรียมใจเลยว่าเนาะเราดีพิเศษอ่ะแต่จะดีสีมาเลยสุดหรอเปล่าจีดุรีดีจีดุรีดีเหรอวะอันนี้เลยว่าจีดุรีดีแล้วที่อันนี้หรือว่า ว่าผมโจทย์อะไรล้านนายก็รอเวลาทัวร์เนาะไอ้ลูกตัวผมพิจารณาเอาล่ะเออจันทร์นี้ดีเซย์ยงสุดละก็ลงยงอินเตอร์เทนเจอร์เดนี่อะไรลงยงอินเตอร์เทนเจอร์เดนี่อะกูมุ้ยเสียว่าเต็นตัวมือสุดละฮาร์ดอินเตอร์เมลเลอร์เกย์ซ่าไอ้ชีบะอะไรยาวเด็กกองนี้เวทเวนลุยอะไรเออคุณอาจจะน่าเปลี่ยนตัวผมไปวะเนาะที่ลูกกองมือเวทเวนลุยอะไรแต่ที่นี่สุดละก็ตัวผมดูว่าเสียมา แต่ที่นี่ตัวเสด็จก็กองนี้ตัวไล่ที่นี่ตัวเสมาก็ไม่ใช่ไอ้ได้ไหมเออที่กองนี้ที่ก้าวเดียวนะเออจันทร์นี้ที่ก้าวเดียวแต่เทม่าเรามาแต่เราเจเจพี่มาที่รู้เล่าในวิสุลุษีที่กองนี้ก็ที่มุ้ยเสียว่าช่วยวิวจันทร์นี้พี่มาชี้นี่จันทร์นี้มีอุดมีกองนี้เดียวเปล่าที่เล่นจงพิวิวิเลยสุดจันทร์นี้เข้ามาโน้มมาอยากเข้ามาโน้มมาอยากเนี่ยชี้เลยพอพี่รู้จะได้ไหมสิว่ามีกองนี้ปะได้ไหมจะชุ่มช้า อะไรอะไรแล้วไล่จามาไปที่กิจสัญญาโซนเสียสิ่งที่มานี่จ้าเลยที่สิ่งที่มาเลยก็ย้อนลูกเสียงโอ้โหตัวย้อนอะไรก็ตลาดมีอะไรแสดงออกไปดีเช่นกันนะตัวย้อนอะไรก็ตลาดมีอะไรนอกจากที่สิ่งนี้ก็ยาวฟุ้งสุดลูกเสียงยาวยิ่งพันยาวนะอะไรลาวดูดีเลยอะไรลาวดูดีเลยยาวจ้าแล้วนะแล้วที่กลิ่นมาเลยก็ ไอ้พี่ว่าลูกเสียงดีคุณอาจจะน่าเปลี่ยนดูเว้ยสนิทในหุ่นในสูตรเสียงยงเปย์สูตรที่ฐานะจิ้งหรือเอ็มตัวอะไรพี่ว่าสปอนเซอร์ชาร์ลเป็นคนดีกว่าเนาะฉะนั้นเราเห็นว่าสูตรเสียงดีปุจจุบันมีเรื่องสุราก็ไอ้พี่ว่าลูกเสียงดีว่าบ่เนาะสีไม่เลมิสิวโอ้ปูไม่เลมิสิวอ่ะที่นี้มอเรย์บาร์มอเรย์รูปบาร์รูปเนาะทำอยู่ในเกล้าเสียงอาชีพเลยว่ะคุณจะรู้ตัดเทมันยานเลยว่ะตัดเทมันยานเลยว่า ที่คลีก็เล่นจงจิ้วแข่งนี่อะไรทั้งหมดมีวะเนาะมุ้ยถ้าเราไม่เสียว่าจุยจ้าเล่นจงจิ้วอะไรตัวก็ติดใจจะเอาไม่เสียวที่มุ้ยเสียว่าเล่นยองสุดละก็ที่กองนี้เวทีอะที่กองนี้เวทีอะแล้วที่กองนี้มุ้ยเสียว่าจุยไหมไม่พิสูจน์เราประสานปีไหมปีเองเล่นจงจิ้วเลยถ้าไปที่ก็เราถ้าไปแล้วเจ้าหนุ่มนี่ว่าเจ้าหนุ่มมีมุ้ยเปลี่ยนนะเล่นจงจิ้วอะไรอะไรตัวอะไรจะฝอยละเมนูภาษาเสด็จละสุดละกูตัดทิ้งไปก่อนเนาะแต่เล่นทว่าไร
ကျွန်တော်တို့ကတော့ဒီမွေးစေဝါတွေတုံးဆွဲပြီးတော့မှเนาะဘုကျုပ်သားသမီးနေပျော်ပွားမူယူဒီအဲ့လိုဖြစ်နေတဲ့အခြေအနေမျိုးအဲ့မိဘတွေအရင်ပတ်သက်ခံစားကြည့်เนาะဘယ်လောက်ဒီမိုက်ရိုင်းလဲဆိုတာเนาะဘုကျုပ်သားသမီးဘယ်လောက်မိုက်ရိုင်းလဲဆိုတာအဲ့တော့ဒီမွေးစေဝါပြဿနာအားလည်းအမှန်ကမတိရတော့မဟုတ်ဘူးဗျမြန်မာနိုင်ငံထဲမှာမွေးစေဝါတွေဒီလိုကျေပြန့်အောင်တမင်တကာကို
ပါလို့ဆိုတော့ကျွန်တော်တို့ကဒီတော်လိုင်းဘက်ကိုအာရုံမြောက်သွားတယ်မွေးစေဝါတုံမြောက်မှာကလတ်တွေမှာပျော်သွားအဲအဲ့လိုအနေထားမျိုးနဲ့သူကလမ်းဖွင့်ပေးတာရှိတယ်ဒါမဲ့နောက်ဆုံးရတဲ့ကဘာဖြစ်လဲဆိုတော့သူတို့တာသမီတွေပဲစေတမားတွေဖြစ်တာပေါ့နော်တာသမီတွေပဲစေတမားဖြစ်ပြီးတော့နောက်ဆုံးမှာနေပြည်တော်ကတော့အဲဘိုးချုပ်သူတို့မိသားစုသူတို့ရဲ့ဆေးဆွဲနေတဲ့တာသမီတွေနဲ့အတူတူပဲဒါလက်တ
ကလာဒီမှာအချိန်ကုန်အောင်เนาะအပေါ်စားစီယုံမှုတွေပေါ့เนาะဒါမျိုးတွေနဲ့လုပ်ခဲ့တဲ့အဖြစ်ကအခုသူတို့ပြန်ခံရတာပဲပေါ့เนาะအကျော်စွာလင်းသားဆိုလို့ရှင်ဒါကျော်စွာလင်းကတကယ်တက်မှာမှာဂရိတ်တယောက်ပဲလေเนาะသူ့ဒါလည်းဖြစ်တာပဲစီးဆွဲတာပဲเนาะစီးတဲတာပဲဒါမဲ့အောက်စီကိုထိုးချတယ်အခုလည်းစစ်ကြဖြစ်တာပဲအောက်စီကိုထိုးချတယ် ဘာကိုကြည်ကြည်လင်းတိုက်ကိုပါနာမည်ကထုတ်ရေးရလို့မိုင်းထုတ်လာကြအကြောင်းကိုမရှိဘူးနာမည်ထွက်လာကြအကြောင်းကိုမရှိဘူးအဲ့တော့သာသမီချင်းကိုချင်းမစားတဲ့ကောင်ကြီးတော့တတိတော့ဝင့်လေကြအောင်ပါပေါ့နော်အဲ့မွေးစည်းဝါးနဲ့ပတ်သက်ပြီးတက်ထဲမှာတော့အဲ့လိုအနေထားရှိတယ်သူတို့ကိုယ်တိုင်လုပ်နေကြတာပေါ့နော်ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ဒီမွေးစည်းဝါးနဲ့ပတ်သက်ပြီးတော့မှအဲတလောက်ပါပ